အစားအသောက်များတွင်စိုးစေးကင်းစင်ရေးအစီအစဉ်အရမန္တလေးတိုင်းဒေသကြီးအတွင်းမှရှိတဲ့ဈေး73ဈေးမှရောင်းချတဲ့ငပီးအယောင်တင်မုတ်မြင်းပဲကြီးလော်အပါအဝင်အယောင်ပါတဲ့အစားအသောက်တွေကိုဓာတ်ခွဲစစ်ဆေးခဲ့ရာအစားအသောက်အချို့မှာခွင့်မပြုစိုးစေးတွေပါဝင်နေတာကိုတွေ့ရှိရတယ်လို့သိရပါဗျ။အစားအသောက်တချို့မှာခွင့်မပြုစိုးစေးတွေကိုအသုံးပြုထားရမှာတစ်မျိုးချင်းသာမကပဲနှစ်မျိုးရောသုံးဆွဲထားတာကိုစစ်ဆေးတွေ့ရှိခဲ့တယ်လို့နေပြည်တော်မှာရှိတဲ့အစားအသောက်နဲ့ဆေးဝါးကုတ်ကဲရေးဦးစီးဌာနကသိရပါဗျ။ငပီးမြင့်အယောင်တင်မုံပဲကြီးလော်စတဲ့အယောင်ပါအစားအသောက်တွေကိုနမူနာကောက်ယူတက်ခွဲစစ်ဆေးခဲ့ရာနမူနာစုစုပေါင်း488မျိုးအနက်102မျိုးမှာခွင့်မပြုစိုးစေးတွေကိုတစ်မျိုးချင်းဖြစ်စေနှစ်မျိုးရောဖြစ်စေသုံးဆွဲထားတာကိုတွေ့ရှိခဲ့ကြောင်းနဲ့ဈေး73ဈေးမှာရှိတဲ့ဈေးသူဈေးသားတွေကိုစိုးစေးတွေရဲ့ဘေးအန္တရာယ်ကိုဟောပြောပြီးခွင့်မပြုစိုးစေးတွေစစ်ဆေးတွေ့ရှိပါကအရေးယူသွားမယ့်အကြောင်းအသိပေးရှင်းလင်းခဲ့တာဖြစ်ပါတယ်ခွင့်မပြုစိုးစေးတွေဟာအစာအိမ်ဦးလန်းချောင်းရောင်ရမ်းတာပြို့ရာအန်နာအုံနောက်အာယုံကျော်ထိုင်းမိုင်းနာစတဲ့လက်တလောဆိုးကျိုးတွေကိုဖြစ်ပေါ်စေပြီးရေရှည်မှာခန္ဓာကိုယ်ကြီးထွားမှုကိုထိခိုက်စေတာအသည်းနဲ့ကြောက်ကက်တွေကိုပျက်စီးစေတာနဲ့ကင်ဆာရောဂါတွေကိုဖြစ်ပေါ်စေနိုင်တယ်လို့အစားအသောက်နဲ့ဆေးဝါးဌာနရဲ့ပြောကြားချက်အရသိရပါတယ်အစားအသောက်မှာသုံးတဲ့သဘာဝအစိုးစီးဟာထုတ်လုပ်ဖို့ခက်ခဲတာ၊ကုန်ကျစရိတ်အများပြားတာတွေကြောင့်အသုံးမပြုကြပဲ၊ကုန်ကျစရိတ်တက်တာပြီးတွက်ချေကြိုက်တဲ့ဓာတ်ရုပ်အစိုးစီးတွေကိုသာအသုံးပြုမှုများပြားနေတာဖြစ်ပါတယ်။